ရှားတော့ကွာဗဇက်တိခေါ်တဲ့ချစ်သူများနေတယ်ဘယ်သီလီချဘူးကသတ်မှတ်ခင်မှမသိမကွေးရေခဲလို့သိသလားဘလို့သတ်မှတ်ခဲ့ရတော့ပဲတကယ်ကြီးတကယ်ကြီးဦးခင်တို့တကယ်ကြီးအသက်ဘယ်လောက်ရှိသလဲ56နှစ်ဦးခင်တို့ငယ်ငယ်တုန်းကမွေးတဲ့ကလူမန်းသေးတဲ့ဆက်ဆိုရ16နှစ်အရွယ်တုန်းကချစ်သူများနေရှိသလားဟမ်မရှိဘူးလားဩတော်လေးလေကိုလူကြီးခင်ဗျမရှိလို့နော်အခုရှိကုန်မို့ဦးခင်တို့ခက်ကလူကြီးတွေနဲ့အခုခက်လူကြီးတွေတေကန်ကြီးတွေမသူတော့ဘူးဗျို့မကွေးသူသလားအမလေးဇီဝကဲလူကြီးတွေနဲ့ဟိုရှေ့ရကဲလူကြီးတွေနဲ့မတူတော့ဘူးမှန်ရလားဘာလဲချစ်သူများနေတယ်ကွာစဉ်းစားဖို့ကောင်းတယ်နော်ဗမာလေးရေးလိုက်လွဲကုန်ကြပြီဘာလွဲကုန်ပြီတော့မယောင်ရစီလူကုန်